ကျွန်တော်တို့မြန်မာနိုင်ငံလူ့သမားတာမကများဖွဲ့ချုပ်ပေါ့နော်CDM ကနေရောကျွန်တော်အလုပ်လုပ်တဲ့ခါမှာတော့ကျွန်တော်တို့တိုင်းနယ်ပြည်နယ်10ခုမှာကျွန်တော်အလုပ်လုပ်နေပါတယ်အဲ့တော့ကျွန်တော်တို့အခြေခံကိုကျွန်တော်သွားပါတယ်နောက်ထပ်တစ်ခါကျွန်တော်တို့ကဒီစီဝင်းဘူးဆိုတဲ့တင်နန်းကိုသွားတယ်နောက်ထပ်တစ်ခါကျွန်တော်တို့ PB ဆိုင်ရာတာမကတင်နန်းတွေကျွန်တော်ပို့ပါတယ်နောက်တော့အားရလို့တင်နန်းတွေ
ကျွန်တော်တို့ဘာကိုတွေးရလဲကျွန်တော်တို့တွေးရတဲ့ကိစ္စကတော့ဘာအခုကျွန်တော်တို့ဦးနာဆွေးနွေးနေတဲ့နေရာလေးပေါ့ကျွန်တော်ဒီလိုလွတ်လပ်လပ်ဆွေးနွေးခွင့်ရတဲ့ဆွေးကိစ္စနောက်တစ်ခါပြီးခဲ့တဲ့ရပ်ပိုင်းကကျွန်တော်အနေဆုံးလောက်ခလာစာ minimum wage company နဲ့ပတ်သက်တဲ့ဆွေးနွေးမှုရတဲ့ကိစ္စဒါတွေအားလုံးကကျွန်တော်ပါဝင်ပတ်သက်လို့ရနေတယ်ဆိုတာတွေကကျွန်တော်တို့တိုးတက်အောင်မြင်မှုတွေလို့ကျွန်တော်တင်ပြကြပါတယ်ခင်ဗျာ